အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်တပ်ပုံရိုက်တာတော့သူတို့သားကမကြီးမပြုံးနိုင်ဖြစ်နေလို့အရင်မိမကိုသတိရနေလားလို့မေးတဲ့မိကုံလေးကိုဖြေလိုက်တဲ့တရုတ်ဆောင်ပိုးကြပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်အပေါင်းတို့ရေတယုတ်ဆောင်ပူဇော်လူခင်ကတော့ဇလံလွယ်တွေကနေတစင်အောင်မြင်လာတဲ့တယုတ်ဆောင်တယောက်ပေါ့ခင်ဗျာပူဇော်လူခင်ဟာငိုးကောင်းခင်အိမ်မက်မာယာလဲကွယ်ကျဲကလေးရဲ့ကောင်းခင်ကွက်လက်မရှိဇလံလွယ်စသည်တို့နဲ့အောင်မြင်လာပြီးတနိုင်ငံလုံးကပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့သူတယောက်ဆိုရင်လည်းမာဘူးပေါ့ခင်ဗျာလက်တလုံးမှာတော့အနုပညာလှူရှားမှုတွေထက်မင်္ဂလာပွဲအတွက်လုံမှန်နေရတဲ့ပူဇော်သူခင်ဟာမကြခင်မှာလက်ထပ်တို့ဖို့အတွက်ပါဝတီပုံတွေရိုက်ကူးနေတာပေါ့ခင်ဗျာပူဇော်သူခင်ရဲ့သရိုသားလောင်းကတော့ပါဝတီတပုံရိုက်တာတော့မကြီးမပြုံးဖြစ်နေတဲ့အတွက်ပရိသတ်တယောက်ကသရိုသားကမိမကိုလွန်းနေစိမ့်နေမပြုံးနိုင်ဘူးထင်ပါရဲ့ဗျာလို့မန်ငယ်ရာပူဇော်သူခင်ကဟုတ်ကဲ့သူကတပုံရိုက်ရင်မပြုံးတက်လို့ပါဆိုပြီးရင်းရင်ကျကျလေးပြန်ဖြေခဲ့တာပေါ့ခင်ဗျာပိုးကြံပြူခင်ရဲ့သရိုသားလောင်းကတော့ပထမအိမ်တော်ကိုလုံပြီးခုနလကြော်ကြမှာပဲပိုးကြံပြူခင်ကိုရွှေရည်စိတ်တွေများစွာနဲ့တောင်းရန်ခဲ့တာကြောင့်ပြိတ္တေကြမှာဝေဖန်မှုတွေပြင်းပြင်းထန်ထန်ရရှိနေတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းပိုးကြံပြူခင်တို့ကတော့ဝေဖန်မှုတွေကိုလွှင့်ပြူရှုပြီးမင်္ဂလာပွဲကိုကျင်းပဖို့ပြင်ဆင်နေပြီပဲဖြစ်ပါတယ်။